ကျွန်တော်ဆိုရင်ကကျွန်တော်အခုပြောချင်တာ management ကအမြင်နဲ့ကိုယ့်ကိုယ်ကိုပြန်မြည်ဖို့လိုပါတယ် ask yourself အမြင်နဲ့ပြန်စဉ်းစားတာမြည်ပါမြည်တဲ့ချိန်မှာ what am I trying to achieve ကိုအောင်မြင်ဖို့အတွက်ဘယ်လိုစူးစမ်းနေဘာတွေကိုစူးစမ်းနေလဲဆိုတာကိုယ့်ကိုယ်ကိုပြန်မြည်ပါနောက်တစ်ခုက what am I doing that is working ကိုအောင်မြင်ဖို့စူးစမ်းနေတာပေါ့အလုပ်ဖြစ်ရဲ့တခါကျရင်ကျိုးတော့ကျိုးသွားတယ်အရာမရောက်ဘူးရှင်ဒါတော့တတိထားနောက်တစ်ခုက what am I doing that is slowing me down ကိုအောင်မြင်ဖို့အတွက်ကိုယ်ကိုစွဲချဘယ်အရာတွေပြန်ပြီးစဉ်းစားကြည့်ပါနောက်တစ်ခုက what can I do to change ကိုအောင်မြင်ဖို့အတွက်ဘာတွေပြုပြင်ကြောင်းလဲဖို့ရိုးလဲဆိုတဲ့မျိုးကုန်ကိုအမြဲတမ်းမြင်ပြီးပါဒါမှပဲစီမံခန့်ခွဲမှုမှာအောင်မြင်တဲ့ဖြစ်ပျောက်ဖြစ်အားလုံးကြည့်ကြ